company တိုင်းအဖွဲ့အစည်းတိုင်းမှာ strategy ကအရန်ကိုအရေးကြီးပါတယ် company တွေအဖွဲ့အစည်းတွေမှာရည်မှန်းချက်ပန်းနိုင်တွေရှိကြတယ်အဲ့ဒီရည်မှန်းချက်ပန်းနိုင်တွေကိုရရှိဖို့အတွက်ကဘလို့နီးလန်းတွေနဲ့လှုပ်ဆောင်ကြမလဲဆိုတဲ့နီးဗျူဟာတွေကိုကျမတို့ကချမှတ်ကြရပါတယ်ဒီလိုနီးဗျူဟာတွေကိုချမှတ်တဲ့အခါမှာ company ရဲ့ရည်ရွယ်ချက်တွေပြီးတော့ company အတွင်းမှာရောပြင်ပမှာရောဒါပါဝင်ပတ်သက်တဲ့လူတွေဒီ stakeholder တွေပေါ့နော်တနည်းအားဖြင့်ဆိုရင်တော့ company ပိုင်ရှင်တွေပါမယ်ပြီးတော့ဝန်ထမ်းတွေပါမယ်ပြီးတော့ customer တွေအားလုံးအတွက်ကိုကောင်းချိုးပြုပြီးတော့ value ရှိတဲ့ strategy တွေဖြစ်ဖို့ကလည်းအရေးကြီးပါတယ်Panellist Business Services ရဲ့ SHR အစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုပါရစေ။ကျွန်မကတော့ Panellist Business Services ကမေပါ။ကျွန်မတို့ကုမ္ပဏီဟာအသေးစားအလတ်စားနဲ့လုပ်ငန်းစုကုမ္ပဏီတွေကိုဝန်ထမ်းရရလုပ်ငန်းစဉ်များနဲ့စီမံခန့်ခွဲပုံအစဉ်အဆက်ကိုလက်တွေ့ကြနီးလန်းများနဲ့ဖြည့်ရှင်းပေးလျက်ရှိပြီးတော့ဝန်ထမ်းရရကင်တွယ်ဖြည့်ရှင်းပုံတွေကိုလည်းညွှန်ကြားပြသပေးနေပါရစေ။ဒါ့အပြင်စီမံအုပ်ချုပ်သူများနဲ့ဝန်ထမ်းများအတွက်စွမ်းရည်ဖွံ့ဖြိုးတိုးတက်ရေးဆိုင်ရာသင်တန်းတွေကိုလည်းပို့ချပေးလျက်ရှိပါရစေ။HR အနေနဲ့ကတော့ strategic planning မှာဆိုရင်ဒါကနဦးဆုံးသိရမယ့်အချက်တွေကိုဒီဗီဒီယိုထဲမှာမျှဝေပေးသွားမှာပဲဖြစ်ပါတယ်။ဒီဗီဒီယိုလေးဟာကြည့်ရှုနားဆင်သူတွေအတွက်အကျိုးရှိစေမှာဖြစ်တဲ့အတွက်ကြောင့်မလို့ like and share လေးလုပ်ပေးဖို့လည်းတောင်းဆိုချင်ပါတယ်နော်။ company ရဲ့ရှေ့ဆက်သွားမဲ့ business direction ကို company ရဲ့ HR တာဝန်ရှိသူများအနေနဲ့နားလည်သိရှိနေဖို့လိုအပ်ပါတယ်။ Isabel အနေနဲ့ဆိုရင်ကိုယ့်ရဲ့ company ရဲ့လုပ်ငန်းတိုးချဲ့မှုတွေကဘာတွေဖြစ်မလဲ။ပြီးတော့တိုးချဲ့မဲ့အစီအစဉ်တွေကရောဘယ်လိုမျိုးတွေသွားမှာလဲ။ပြီးတော့ထုတ်လုပ်မဲ့ကုန်ပစ္စည်းအသစ်တွေကရောဘာတွေဖြစ်မလဲ။ဝန်ဆောင်မှုအသစ်တွေကရောဘယ်လိုမျိုးတွေပေးသွားမှာလဲ။အချိန်အပိုင်းအခြားအဖြစ်ကောဘယ်လောက်အထိလိုအပ်မှုတွေရှိသလဲ။စသဖြင့်ဒါတွေအားလုံးသိဖို့လိုအပ်ပါတယ်။ HR strategic planning မှာဆိုရင်တော့ HR ဌာနအတွင်းထဲမှာရှိတဲ့ HR ဝန်ထမ်းတွေအားလုံးရဲ့ပူးပေါင်းပါဝင်ပံ့ပိုးမှုတွေအများကြီးလိုအပ်ပါတယ်။ HR ရဲ့အနေနဲ့ strategic planning ကိုလုပ်တော့မယ်ဆိုလို့ရှိရင်တော့အဓိကထားရမယ့်အချက်လေးတွေရှိပါတယ်။ကျွန်မတို့တင်းကကွန်ဆာလ်တင်းလုပ်တဲ့အခါမှာဆိုရင်လည်းဒီအချက်လေးတွေကအရင်ရေးကြီးရဲ့ဆိုတာကိုလည်းတွေ့မြင်ရတယ်။ပြီးတော့ကျမတို့ရဲ့ကွန်ဆာလ်တန့်တွေတွေ့ရှိခဲ့ရတဲ့ experience လေးတွေပေါ်မှာမူတည်ပြီးတော့လည်းညှဝေပေးသွားပါမယ်။ပထမဦးဆုံးအနေနဲ့က HR က company ရဲ့ business direction ကိုသူတို့ကသိရှိလာကြပြီ။ company ကဘယ်လိုပုံစံနဲ့သွားမလဲ။ company ရဲ့ဒီတိုးချဲ့မဲ့လုပ်ငန်းတွေကဘာတွေရှိမလဲ။ဒါမျိုးတွေကိုကိုကသိလာပြီဆိုရင်တော့ HR ရဲ့ bare function ကနေပြီးတော့ company သွားမဲ့ direction ကို support လုပ်နိုင်မလဲဆိုတာကိုနားလည်ဖို့လည်းလိုအပ်ပါတယ်။ပြီးတော့သတ်မှတ်နိုင်မှုကိုလည်းလိုအပ်ပါတယ်။ပထမတစ်အချက်အနေနဲ့ HR ရဲ့ bare function ကနေပြီးတော့ပံ့ပိုးသွားမလဲဆိုတာကိုသတ်မှတ်နိုင်ရမယ်။ဒုတိယအချက်ကကြတော့ engagement မှာဒါကကြတော့ HR က business direction သွားတဲ့လမ်းကြောင်းကိုသိပြီးဒါပေမဲ့ပိုပြီးနားလည်ဖို့လိုအပ်သေးတယ်ပိုပြီးနားလည်နိုင်မှုအတွက်ကကြတော့ HR ဌာနအတွင်းထဲမှာပဲကောင်းတယ်ထင်တဲ့အရာတွေကိုလုပ်လိုက်လို့မရပါဘူး business unit တွေမှာရှိနေတဲ့ဒီဌာနမှုတွေ leader တွေနဲ့တွေ့ဆုံပြီးတော့အသေးစိတ်တွေဆွေးနွေးရတယ်သူတို့ရဲ့လိုအပ်ချက်တွေဘာတွေရှိလဲသူတို့ရဲ့ challenge တွေကရောဘာလဲသူတို့ရဲ့အခက်အခဲတွေကရောဘာတွေရှိမလဲဆိုတာကို HR ကတကယ်ကိုထဲထဲဝင်ဝင်နားလည်နိုင်မှုကလည်းလိုအပ်ပါတယ်နံပါတ်2ကတော့ဒီလိုနားလည်လာပြီဆိုရင် HR ကနီးဗျူဟာတွေစဉ်းစားရပြီ HR function တွေရဲ့ဘယ်ကဏ္ဍကနေပြီးတော့ဘယ် function ကနေအမားတို့ကနေပြီးတော့ support လုပ်ပေးမလဲပြီးွားရင်နီးလန်းတွေရှာဖွေရတယ်ဒီလိုနီးလန်းတွေရှာဖွေတဲ့အခါမှာလဲနီးလန်းမျိုးတွေထွက်လာနိုင်တယ် option 1 option 2 option 3စသဖြင့်ထွက်လာတဲ့နီးလန်းတွေကိုလည်းပြန်ပြီးတော့သုံးသပ်ဖို့ကလည်းအရေးကြီးပါတယ်သုံးသပ်တဲ့အခါမှာဆိုရင်လဲဘယ်အချက်တွေကိုထည့်သွင်းစဉ်းစားရမလဲဆိုလို့ရှိရင်ကိုစပို့လုပ်မဲ့ HR function ကဌာနတွေဒီသက်ဆိုင်ရာဌာနတွေပေါ့เนาะ business unit တွေကိုဘယ်လောက်ထိအကျိုးပြုမလဲပြီးတဲ့အခါအချိန်အတိုင်းတာအဖြစ်ဆိုရင်ဘယ်လောက်လိုမှာလဲကုန်ချစရိတ်အဖြစ်ကတော့ဘယ်လောက်ထိရှိသွားနိုင်လဲပြီးတော့ဒါအတက်နိုင်ဆုံး profit နဲ့ loss မှာကော estimate ဘယ်လောက်ထိ impact ဖြစ်နိုင်လဲပေါ့เนาะဒါတွေကို evaluate လုပ်ဖို့ကလည်းလိုအပ်တယ်။များသောအားဖြင့်တော့ DSA မှာ company ရဲ့ထိပ်ဆုံးမှာရှိနေတဲ့ director တွေ key decision maker တွေနဲ့ဒါ HR တွေကအများအတန်းတွေးဆဆွေးနွေးမှုတွေကိုလုပ်ကြရပါတယ်။လုပ်ပြီးတော့မှအကောင်းဆုံးလို့ယူဆရတဲ့ strategy တစ်ခုကို HR က implement လုပ်ဖို့အတွက်ကိုရွေးချယ်ကြရပါတယ်။တတိယအဆင့်အနေနဲ့ကတော့ evaluate လုပ်ရပါမယ်ကိုယ့်ရဲ့ရွေးချယ်ထားတဲ့ strategy ကိုပြန်ပြီးတော့သုံးသပ်တာပေါ့နော်ခုနကရွေးချယ်လိုက်တဲ့အကောင်းဆုံးလို့ထင်မြင်ယူဆရတဲ့ strategy ကို HR က implement မလုပ်ခင်မှာသက်ဆိုင်ရာ business unit တွေမှာရှိတဲ့ leader တွေ manager တွေ line manager တွေကိုဆွေးနွေးမှုနောက်တစ်ခေါက်ပြန်လုပ်သင့်ပါတယ်လုပ်တဲ့အခါမှာ HR ရဲ့အမြင် HR ရဲ့ expectation တွေကိုလည်းရှင်းပြပေးသင့်ပါတယ်ဒီလိုမျိုးပုံစံမျိုးနဲ့ HR ကပံ့ပိုးမှုပေးမယ်ဆိုတာကို communicate တိကျလုပ်သင့်ပါတယ်
Now, so in Negaro implementation go sare, implementation load at a kama, so we tau shau ma, the HR Tana and Nene, a mere and power would head to Miro, Nalong to Nabolo, LS solo shinino, go toine, colone, HR Ativadiska, Comanie, toine, strategy, Comanie, the toine direction nega, align pinibuare, lo at de bono, align pinibulu at de sore a kamaro, now the Kuga Tia Mushibule, lo at de, business unit re, lo at Tama, Eshaga, bamboo. ไม่ล่ะบลาที่อย่างมุชิเลยสุดแห่งหาริโกเอชากะอเมริกันต้องตั้งนิบัวเลยเฮจีเลยที่เซมาสุรินเลยลูกเอ๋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 ย
along Niro, Yatuare, some Lopia Dobu, Tamuria, Kanakana Training Ibono, Paja Alopiale, Lupian Miojila Lushi, the Asia Strategica, Commoni, Tuani, Lanjane, Business Unit Dwege, Lu Atene Makania, Nuri, Shinia Murile, Dwea Date, Piro Tiamu Machia Murile, Dwea Date, Elomio Tiamu Machibu Sueno, Eri Asia Strategica, Shisamatuabene, Yatuara Murile, Dreaming at the party. Tadamulo, Colo Nide, Cotana, and Nebono, low like their strategy to Kuga, Commoni, Duani, Direction, or the Gelu at Sedwe, Business Unit, Yellow at Sedwe Yogo, Top and Mupin, and a strategy Pipuale, Lu Apari. Pia Kama, this strategy who Yeshi Stepio, Tainting Tana Muale, Lu Apari, no? Lujimino and Hine, we nay a kind of patient who occur Kepchini, so you know. Panellist business service at her, the Lujimino ye, we nay ye are, Kesa Awawago, we jene, a chain at the thousand account for patient be nine, account of Asia Missubet Pari. Lujimi ye, let she we nay ye are attaining a thousand for Moody Bido, a conta and his own eight, Tia Mushi, Fajue Asia service pede, Tonga Asia blueprint program, Nibuha Tana Bido, Yala Gong Yazime, Asia outsourcing service ne, consulting service delay, she bari. Tomorrow, Asia wins a Murine training programs. We go, some of them in the engine is to you know, Tonyako, Kongo, Kondonia, Nitong, Tetongo, Taya set to Mimian Nima Pibido. Tomorrow, Facebook page, ye, Messenger Ganile, Mimian Sonsan Nimari. TV Yoli Ha, Jishu Nasindu, Along Adra, Ajopu Melule, Nioling in it, like and share Lily Lobby Bule, Tansu Jamarino. Tomorrow, Facebook, YouTube, link in page, we go, Sanji Baby Rock. Tomorrow, Jimpali, Shire, Webinari Gule, Taya Baby Bule, Pick Call Like Barry. Taya Donnie, a lady go, Pine Sign and Java Dishin.